မင်္ဂလာပါရှင်ဆက်လက်တင်ရဲ့ကျွန်မရေဝန်စီတွေကနေကြိုဆိုလိုက်ပါတယ်ခုတင်ဆက်ပေးမယ့်၆ရောင်ကတော့အဆုတ်အမရောင်ရောင်ကနဲ့ပတ်သက်ပြီးတော့ဖြစ်လေဖြစ်တာရှိတဲ့ပုံစံတွေနဲ့ဆောင်ရွက်ဆောင်ရွက်ချက်တွေကိုမျှဝေပြီးတော့မှာပဲဖြစ်ပါတယ်အဆုတ်ရဲ့အဓိကအလုပ်လုပ်ပုံကအဆုတ်တွင်းမှာရှိတဲ့လေအိမ်ငယ်လေးတွေအတွင်းတံခွေဖလှယ်တာကိုပြုလုပ်ပေးနေတာပဲဖြစ်ပါတယ
ထုတ်ပေးတာပဲဖြစ်ပါတယ်အဆုတ်အမာယုဆိုတာကအဆုတ်တွင်းမှာရှိတဲ့လေးဝဲလေးထွက်ပြုတ်လုပ်ပေးတဲ့ Alveoli ခေါ်လေးငယ်လေးတွေမှာရှိတဲ့တ िश ူအစာပိုင်းမှာရောင်ရမ်းမှုဖြစ်ပြီးနောက်အမာယုတွေကတဖြည်းဖြည်းများလာပြီးတော့ပြန်လည်မကောင်းနိုင်တဲ့အခြေအနေပဲဖြစ်ပါတယ်။နောက်ဆုံးမှာတော့အဆုတ်ပျက်စီးပြီးတော့သေဆုံးနိုင်တဲ့ရောဂါတစ်မျိုးလည်းဖြစ်ပါတယ်။အသက်50ကျော်ကနေစတဲ့ဖြစ်ပွားလေးရှိပြီးတော့အသက်ကြီးလေးလေးဖြစ်ပွားမှုနှုန်းကများလေးလေးပဲဖြစ်ပါတယ်။အမျိုးသားနဲ့အမျိုးသမီးကိုနှိုင်းယှဉ်မယ်ဆိုရင်အမျိုးသားတွေမှာသိတာစွာပုံမှုဖြစ်ပွားလေးရှိပါတယ်။ဆက်လိုက်တောက်တဲ့သူကဆက်လိုက်တောက်ပူးထားတဲ့သူတွေမှာပါဖြစ်နိုင်ခြင်းများပါတယ်။အဆုတ်တ िश ူလေးဝင်တဲ့သူတွေမှာလည်းဖြစ်နိုင်ပါတယ်။မိုင်းတွင်တူးလုပ်ငန်း၊လဲလုပ်ငန်းနဲ့ဆောက်လုပ်ရေးလုပ်ငန်းတွေလုပ်ကိုင်နေတဲ့လူတွေသာမမဟုတ်အဆုတ်အတွက်မကောင်းတဲ့ဓာတ်ပစ္စည်းတွေနဲ့ထိတွေ့နေသူတွေမှာလည်းပိုပြီးတော့ဖြစ်နိုင်ပါတယ်။ရှင်ဘက်ကိုဓာတ်ကင်ခြင်းသာမမဟုတ်အချို့ကင်ဆာဆေးဝါးတွေကလည်းအဆုတ်အမာရွတ်ဖြစ်နိုင်ခြင်းကိုမြင့်မားစေပါတယ်။အချို့အဆုတ်အမာရွတ်တွေကတော့မျိုးယိုလိုက်တတ်ပါတယ်။ဒီရောဂါလက္ခဏာဟာမောခြင်းကနေစဖြစ်ကြပါတယ်။အစပိုင်းမှာတော့လမ်းလျှောက်တာ၊လေကားတက်တာတို့မှာမောလာတတ်ပြီးနောက်ပိုင်းမှာတော့ထိုင်နေရင်လည်းမောလာနိုင်ပါတယ်။ဒီလိုမောလာရတာကလည်းသွေးထဲမှာအောက်ဆီဂျင်နည်းလာတာကြောင့်ဖြစ်ပါတယ်။ပြီးရင်တော့ချောင်းဆိုးတာဖြစ်ပါတယ်။ဒီလိုချောင်းဆိုးရမှလည်းတလိပ်ထွက်လို့မရှိဘဲနဲ့ချောင်းချောက်ဆိုးလေးရှိပါတယ်။နောက်ပိုင်းမှာတနေ့တက်တနေ့ပိုဆိုးလာကအောက်ဆီဂျင်ကျပြီးတော့နောက်ဆုံးအသက်ရှူမဝဖြစ်ပြီးတော့သေဆုံးရလေးရှိပါတယ်။အဆုတ်တွင်တ िश ူများပျက်စီးပြီးအမာရုပ်ဖြစ်စဉ်ကိုဖြစ်ပွားစေတဲ့အစားသောအကြောင်းရင်းတွေကတော့အမျိုးသားဖြစ်တာ၊အသက်အရွယ်ကြီးမြင့်တာ၊ဆက်လိုက်အလွန်ကျွန်းတောက်တုံတာ၊မျိုးယိုလိုက်တာ၊ဆေးဝါးများတောက်တုံတာ၊ကင်ဆာရောဂါကူးထုံးတွေကိုခံယူမှုတာစတဲ့အကြောင်းတွေကြောင့်လည်းဖြစ်နိုင်သလိုနေထိုင်ရာပတ်ဝန်းကျင်မှာ၊လုပ်ငန်းခွင်မှာ၊ဖုန်မုံတွေ၊ဓာတုပစ္စည်းတွေ၊ခန္ဓာကိုယ်ကိုအဆိပ်တောက်ဖြစ်စေတဲ့ဓာတ်ငွေတွေနဲ့အမြဲလိုလိုထိတွေ့နေခဲ့ရမယ်ဆိုရင်လည်းအဆုတ်တွင်တ िश ူတွေကပျက်စီးခြင်းကိုခံစားရမှာပဲဖြစ်ပါတယ်အဆုတ်တွင်တ िश ူတွေပျက်စီးတာကိုကာကွယ်ဖို့ဆိုရင်တော့ဆက်လိုက်ဖြတ်တာတဆင့်ခံဆက်လိုက်ငွေရှူရှိုက်တာကိုရှောင်ကျင်တာကိုလက်လှုပ်ရှားလေးကျင်ခံတွေလှုပ်ဆောင်တာစက်မရည်နဲ့ညင်ညွအောင်နေထိုင်စားတောက်တာဓာတုပေတာလုပ်ငန်းခွင်တွေဖုံတူတတ်တဲ့နေရာတွေကိုတွားရောက်တဲ့ခါတွေမှာလည်းမျက်နှာဖုံးတွေဝစ်စင်တာစတာတွေကိုပြုလုပ်ဖို့လိုပါတယ်ဒီယောဂအတွက်ကုသမှုမရှိသေးလို့ယောဂဖြစ်ပွားမှုကိုရပ်တန့်ပေးနိုင်တဲ့ဆေးလည်းမရှိသေးဘူးလို့သိရပါဗျ။အဆုတ်ကုသမှုတွေကတော့ယောဂလက္ခဏာတွေကိုခဏတာတတ်တာစေနိုင်ပါတယ်။ဒါမှမဟုတ်ပိုဆိုးလာမှုကိုလည်းနှေးကွေးစေပါတယ်။အခြားနည်းလမ်းတွေကတော့နေလို့ထိုင်လို့ကောင်းစေဖို့ပဲဖြစ်ပါတယ်။ဆရာဝန်တွေကသင့်တော်တဲ့ကုသမှုရွေးချယ်တာကိုလူနာခြေလေးဘလောက်ဆိုတဲ့ပုံမှာမူတည်ပြီးတော့ပြုလုပ်ကြတယ်လို့လည်းသိရပါဗျ။ခုတက်ဆက်ပေးခဲ့တဲ့အဆုတ်အမာရောယောဂအကြောင်းတွေကိုသက်ဆိုင်ရာဆရာဝန်တွေရဲ့အကြံပြုချက်တွေနဲ့ကျန်းမာရေးဆောင်မတွေကနေထုတ်လုပ်ပြီးတော့စံတော်ချိန် Digital ကအစီအစဉ်တင်ဆက်လိုက်ရတာပဲဖြစ်ပါတယ်။ဒီစီစဉ်လေးကိုတော့လောင်းနေပဲရန်နာပြသေးရှင်ကျန်းမာရေးဝန်စီစဉ်ကနေကျန်းမာရေးဆိုင်ရာသိပညာတွေအိမ်တွင်းကုသနည်းတွေနဲ့ဆောင်ရွက်ရှောင်ရွက်ချက်တွေကိုလည်းတင်ဆက်ပေးတော့မှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ပါရရှင်။